အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာမအီမဝင်းမြစ်ရေးသားထားတဲ့ရေပြာအိမ်မဇက်လန်များအပိုင်းနှစ်ဖြစ်တဲ့ရေပြာအိမ်မမွေးနိုင်သူဆိုတဲ့ဇက်လန်လေးကိုဆက်လက်တင်ဆက်ပေးလိုက်ပါရခင်ဗျာနားဆင်ခန်းစားကြည့်ကြပါအောင်ခင်ဗျာရေပြာအိမ်မမွေးနိုင်သူတာထူတာမြက်ရဲ့ရုပ်ကလက်လဲလျောင်းအိတ်ဆက်ရာအုတ်ဂူရှိတဲ့တောင်ကုန်းငယ်မှာအိမ်တို့ပြန်လဲရောက်ရှိတဲ့အချိန်ကနနက်9နာရီခွဲပြီးနေပြီမနက်စာထမင်းဟင်းချက်ပြုတ်ရေးအိမ်တန့်ရှင်ရေးတွေရှိနေသေးတဲ့အတွက်ကတကြောင်ခရီးရောက်မဆိုင်အဖွားကိုပင်ပန်းနေမှာကိုတွေးမိရတကြောင်မခင်ရွှေကမွေးနိုင်သူအဘတာပေါ်အကြောင်းအလွန်အမင်းသိလို့တဲ့စိတ်ကိုအလိုက်သိစွာချုပ်တီးထားလေတယ်မျိုးကြောင့်ကိစ္စအိမ်တန့်ရှင်ရေးကိစ္စတွေပြီးစီးတဲ့အခါအဖွားကြီးတာမီနဲ့မခင်ရွှေကထမင်းဟင်းစားတော့ပြီးစေကျော်သိမ့်စီရသေးတယ်။ကိစ္စအားလုံးပြီးတဲ့အခါမှမခင်ရွှေကအဖွားကိုရှိရသူလာခဲ့တယ်။အဖွားကအဲ့ရပေါ်တွင်တက်တက်တတာလဲလျောင်းနေတယ်။ဖွားကျမကုသိုလ်ယူပါရစေ။မခင်ရွှေကဆိုကအဖွားကိုခြေရင်းဘက်ကထိုင်ပြီးခြေပွားနဲ့ခြေတလုံးကိုအသာအရာဆုပ်နေလိုက်တယ်။အဖွားကမေးမိထားတဲ့မျက်လုံးများကိုဖွင့်ပြီးကြည့်လိုက်တယ်။အေးကွယ်တာရုဆရာမလေးဖွားဖွားတို့အိမ်ရောက်လာကလေးကဝတ်တရားမပြတ်ပြုစုခဲ့တယ်နော်။ဂျေစုတင်มาတဲ့လုံမလေးရဲ့ထိုခိုက်အဖွားကြီးတမီးကပါရောက်လာပြီးသူ့အမေဘေးမှာထိုင်နေ။အဖွားကိုလက်တစ်ဖက်ကိုယူရစွာဆွဲယူစုပ်နေပြီးဆရာမလေးသိကျင်တဲ့အဘသာပေါ်အကြောင်းပြောပြပါအောင်မေးတို့စကားစပီးလိုက်လေထိုခါမှအဖွားကြီးကသတိရသွားဟန်ဖြင့်ဩအေးကိုရင်သားပေါ်အเจ้าလားနေပါဦးဘယ်ကစပီးတော့ပြောရပါအဖွားကြီးကပြောပြီးစဉ်းစားဟန်ဖြင့်တမနစ်ခန့်မြငြိမ်နေပြီးမှပြောတယ်ကိုရင်သားပေါ်ကဒီရွာဇာတိမဟုတ်ဘူးကွဒါပေမဲ့ဒီရွာမှာပဲအဖွားတို့အိမ်မှာအခြေဆိုင်ပြီးဒီရွာမှာပဲမွေကြိုက်လူနာတွေကိုကယ်သွားတယ်။ကိုရင်သားဘောဒီရွာရောက်လာတာကတော့အဖွားခင်မွန်းကိုဘိုးအောင်ကိုအကြောင်းပြုရောက်လာတာမိန်းကလေးရဲ့အဖွားကြီးကမခင်ရွှေကိုဆရာမလေးဟုခေါ်လိုက်လုံမလေးဟုခေါ်လိုက်မိန်းကလေးဟုခေါ်လိုက်ဖြင့်ချစ်စနိုးအမျိုးမျိုးခေါ်နေတာကိုမခင်ရွှေကလည်းနှစ်ချိုက်ကြည်ပြူစွာပင်သဘောကျတယ်ဟုတ်ကဲ့ဖေါ်ပါအဲ့ဒီအဘတာဘွားဒီရွာသားမဟုတ်ဘူးဆိုတော့သူ့ဇာတိကဘာမှလဲမပြောဘူးကွကိုရင်သားဘွားကလူတစ်မျိုးမေးလဲပြောချင်မှပြောတယ်မမေးပင်မဲ့သူပြောချင်ပြောနေတာပဲတချို့ရွာသူရွာသားတွေကတော့ကိုရင်သားဘွားကိုကြက်မပြေဘူးအယူးလို့ပြောကြတယ်ဒါပေမဲ့ကိုရင်သားဘွားမယူးဘူးစိတ်တော်ထူးဆန်းတဲ့လူလို့ဆိုရမယ်ထိုအခါအဖွားကြီးသမီးကဟုတ်တယ်အဘသားဘောအယူမဟုတ်ဘူးသူတို့ကအဘသားဘောတီတီနေတာကိုကြံဖန်အပြစ်ရှာပြောတာယူတဲ့လူကမွေနိုင်မှမလားမွေကြိုက်ခံတဲ့လူနာကိုစေကုနိုင်မှမလားဆရာမလေးရဲ့နောက်ပြီးအဘသားဘောကစေကုကဘယ်၍ဘယ်မျှပေးရမယ်လို့ဘတော်မှမတောင်းဘူးပေးခြင်းပေးမပေးခြင်းနေပေးလဲကုတာပဲမပေးလဲကုတာပဲအဘသာဘောကအိမ်တော်မရှိဘူးဆရာမလေးရဲ့လူပြိုကြီးအဘသာဘောဒီရွာရောက်လာတာမောင်လေးဆုံးပြီမနော်မေသမီးဖြစ်သူကတွတ်တွတ်လက်လက်ပြောဆိုမိမြန့်လိုက်တယ်ဟုတ်တယ်ตาဆုံးပြီး3လလောက်အကြာမှာရောက်လာတာအဲ့ဒီအချိန်ကကိုရင်သာဘောအသက်အရွယ်ကကိုဘိုးအောင်ထက်3-4နှစ်လောက်ကြီးမလားပဲလူပုံကလူရည်တက်ရောင်တစ်စောင်းနဲ့ကောင်းလိုက်တဲ့သဘင်လေးဆိုတာခြေမျက်စီထိရောအဲ့ဒီအဘသာဘွားဘလို့အကြောင်းပြုပြီးတော့ဖိုးဖိုးနဲ့ဆက်သွယ်မိသွားတာလေဖေါ်ပါသူတို့သားမိစကားအရအဘသာဘောဤွာကိုရောက်လာခြင်းကဆိုရင်အဖွားကြီးရဲ့သမီးက10နှစ်ကျော်အရွယ်ခလေးငယ်မျှတာဖြစ်သေး၍တေချာစွာမှတ်မိနိုင်မည်မဟုတ်ဟုတွေးပြီးအဖွားအိုကိုသာမေးလိုက်တယ်ဆရာမလေးကထူးထူးဆန်းဆန်းလေးတွေမှတ်ဖို့တားဖို့ဝါသနာပါတယ်ဆိုရင်
婆婆路一边按院内不得比表姐里这种面面细节也贵没站在保姆内三个里一条罢了。婆婆家表姐看没肯学谁天嘛三一四啊批评的路路三大庙包拉的。孤独感后的迷途感嘛就这么面难去。没肯学婆这里头卡位那么就三一四啊没批乎迷途表难面的。头叫阿婆婆表姐带的婆都你来的。婆婆表了高呢这么没站在婆阿龙便宜他们婆婆。出出生生来的一个大表吧。哎阿库孤烟大伯叫表表没。没个嘞没站个嘞一子。一比多人婆婆我变拍表。好个婆婆表吧。阿婆我表表的阿婆大伯叫我没肯学个一度没站一来的。当然都因为一马出口大概的马东拉价格比别多嘞古不王路没打住啊真的马们没来乱马比那样撇下来。北门深夜说楼管下回杀到亚的撇马路秒死的刚就抢到北的大爱屋瞄说乱说的来要母里欧个某某慢慢撇你的你的那位古不王啊大爱来量一下呀欧古西的当红的西都都得要车出来给的。没学英文阿弟没背呗这里谁出来开心啊没学英文没没大批的阿料大爷欧姑姑们明眼也找地的明眼也他们来对面啊不理地话都干没阿吉拉的批多叫出当工推度没多样偏偏开眼的出叫姑不王啊这里谁出来开心批的当工业务没要没来国里诉讼呀来个天退位阿弟个呀当部级的库啊是你开的吗那不是啦阿多边家娘开的比。当部阿端嘛母级的港是的。母级啊那臭母级边撇到嘞看那个嘛那家娘与吉拉的户没事。把他妈从对个部的阿月不马那阿丹的是比阿小嘛阿声音不扬撇的。母级个嘞米度国嘛阿你也没表个。如果嘛嘞母级有闹什么别别别没路的包叉你个家的撇啊。抓住亚当面的母鸡啊，拿来母心里来路说话没？两个人那要看看母，摩托车两匹马，一帮人培养力度三心啊，可以这套功夫拿来摩托车是可以的啊。林伟大武也难迷路嘞，林伟的讲我一共手臂啊，亏没别交为零，我阿姐被买路收他嘞。头叫一三心啊，我阿姐个没个，林伟有下嘞，林伟没下来收。当部车啊，每只有一样这样子的。每转弯后，有的尿片带点卡，每只出来的。一三星啊，那天嘛等干啥的？阿哥开烟片，每只五杠五，底下做全米粗的。都开烟多个，每只五杠五没提呗，每只啊都吃得拢我。阿爸的呀，宝贝，转的变弯多里的。一三星啊，每打来没压，阿姐来没压呗，每只忙啊，都一三五。阿杜巴拉杜啊，带有多位蒙古史诗啊，北美古尼多嘞，蒙西个么家的，伊一撇个，人类们呢，扫白啊，撇来的个，对阿龙递来点泥土，古不王嘞递给嘞，多多，蒙古人阿姐麦比，么老阿达多老点路，铁路阿提个呀，蒙古庙盖点咯，蒙古庙西古西阿嘞，乃嘛么好不熟嘞，杜尼嘞送撇结果，对阿龙啊恰啥嘞。越大越大的送别吃个饭，慢的来比拉没得。我该看下的刘大哥，没那困难来了个，该看下的。谢谢啊，七千八米过大个的。多多，一口古不王，张公爱都多人出来的，你们这一群站到嘞，没谁个么家的，谁没家的，没谁没你这边。那些过年的谢家个，含苞没抱怨，那小出大的片，老太谢谢啊，得第二个就是下回你再批的。古不王啊，大爱来了一十的欧古西亚当红的制度出来耶。么那个当部中央美军的美阿姐么毛月也三星路也屁股得力呀个。越多越大的，有老人高塞人，第来个电报，第当部人那么参加哪家，他们啥家弄的了家了不？第美军啊，都都看么背的溜溜，多了都看么背吧呜。都有都有，这啥的呀？少地天天木，
这个也记吧啦喽。地图也有人当部及西亚古南庙几来米的古部王爷面龙啊当部拿人地地年年县里的路地亚古对亚的托路也来保人啊没记得好。古部王西亚呢当部啊给的别大大面的挂的屁呀因为啊别大成下来的托路也来保啊没记得当部的嘛你的心不养没记屁的古部王啊地下时间拿都割断了拿都要站在这边呢托路啊撒点飘来的。这五个这五安的也没表白这是少女的名字嘎啦不隆谁牵大母亚马我别。啊哭了没记都把他都你了我大夫阿头的我。你们为没留那我就能来安人哦但是要给你妈来了。托路啊表白没记我都转化都念大抓差别来的。没记啊那把的不便宜就陪人家人啊过不忘我记得。去一处的一旦学习就被不便宜恰个对内都问出来的。过不忘啊都来人给少陪陪来的。没该看下的路呢强大之路的三大学。老子跟他人就能把路呢先过着被马的边啊哭抓吧。就得说倒霉来的。头路啊无关我卡眼来的。可没有个爸妈没生的家路外边路那些古人啊路拉没路拉没走了没地地呗。这种啊原来路多吧比的。后妈路那些变他的谁谁啊都要那天嘛路那要你呢就个啊等我路古路骗不啦。都要是我都要没交高的。这啥都要走了西亚嘛不。头路也是个啊这边我姑姑啊刚刚拿来的。一路过闽南的这边呢都表的是个有家的那边呢没在过难度比较给看米的头脚头路过。然后就今天还白妈妈多半呢路那先是有见到面上多比了将家吧没看他少吧呢然后悠悠的这边当满他给比路那西亚都东山比了给的路那先啊脑袋下铺被他的谁家个嘞三个娃娃骗的鱼路那先啊谁比较玩的你这位郭不忘要多比路那先我就将表表的路那先啊玩不要阿达耍片过了啥谁家伙太点的我就给老比了变了来点卡变家们比中地域洋娃娃骗你的西亚个错了小摊个可都都变抓多少人路那先过来啊郭不忘呢就来了比第五的地被你卡头路啊机票抓来了的我这梦啊这里面你的路那我地下抓机票一天嘛巴拉的西边人爱的嘛西某那个有一票啊路那也不在太浪费的。我改的你要打爱片来得是西面这几个快比了西某股对车的。光的呀你大大面加的卡位路那也不在太嘛没有对安的。打快呀那嘛对不牛牛没没瑞西家的。那嘛牛牛没没瑞西家间也站多的卡人啊路那这里变压了的。没得肉谁吃头路啊这个的空呢都别别别啊你都妈妈打死你那边路那一妈脱垮多了我不忘啊隔壁个地别来了都一妈啊开一阵啊毛皮巴路倒满米扩拉开呀的我不忘呢杀点地砖呀的皮开门呢没打死他喊都的头路啊哎别看你阿西妈了你见谁是的就那么呀大伯的马车看你阿没有阿大人外阿婆人是个龙骨没动呗悠悠心心表的古大伯呢古不忘了米大族啊水没有烟下路撇多了都那么古大伯都阿大哥古不忘他连你老鸡的没该留那屋奶奶奶奶谁顾着的说的吃东家个路也比古大伯阿江湖古不忘米大族爸妈没地下去古大伯嘞一东空到自家个路也比爸妈没表米多边撇死这屋内的屋不挖骨头脚所以没有人家路看妹妹啊都内台杀到拉开家的。顾大伯没该看下的谁顾不嘛悠悠生生乎苏南米拉那年到边家的一片顾地乎苏南米拉没对呗。没该看下的没面下的没对呀地道嘞
拉宾的卢纳先生就没来比亚人呢变马比亚湖表露脸托卢纳的谢谢拉宾的恩变没有密码变对手那边撇的我一概看一下明天白哪一班对马拉宾是个母古大伯啊那个面看着对面长新的密码啊他把单表露脸托卢纳的迷地尼尼马啊但没信赖那些我一概看他呀的马但你说啊请家娘领你给他卢纳先生拉贝的卡内那个面看着对面长新的密码诶来着不多少户所谓并可呀来了脸托卢纳的地家报表跟强大的托卡卢纳先生老家内表什么的苦撇拉的西亚大伯变了没样诶的卢纳转松松给啥商业部的西镇没了西亚大伯抓来了迪卢纳我没没干了那个阿姨也抱得来了不然我们对来了古大伯啊没盖卢纳阿转的地段谁过来那差小个为那面阿转过墓没盖多的都个没多边当满都修变好这个墓龙娃那么看呗谁过的阿转过迷地卡马是卡马表卢纳先生啊先拿了那个老人危机啊为他杀到会啊必须东上那个都带苦你看呀杀到呀恩心过不忘路没打住过阿龙崩溃的深夜出爱的卢纳先骗你脸谁过个可乐机没有地大没干这茶路里可乐他的必须的马鞭快未必被干超本来的过不忘路没打住嘛过大伯伯对他严查路边看门阿姑没家的都是他的生命超不得我没脸地亚罗看亚罗马不如九节族的看啥家嘛嘞马地亚罗不如九节族的所有庄嘛嘞阿拉表家什么就尽量表男人就亚中有表表妹一度一片片没面度闹背时的西亚居也没必须的出备把户张门嘞就阿巴地拉你来灭他罗木大木巴呗阿曼带表阿妹所以看亚罗个没必须出部你你的就古人啊没必须龙王们出开部把户没必须来么西把部户撇心别的里的你都变撇心古大伯的要没这个难的亚罗阿曼们撇的没该看卢纳西域拉本脸米地围挂的地大撇心但是德罗娃雄亚索亚的人物个古大伯米地卡玛么西切见他蓝笑来历史的他见诺卡个有的有妈卢纳先拉本呢有妈阿多围到地大撇的我那个鸟五万一千嘛一流代言天母的嘛天母所有地段天母的嘛米几个路拉巴索你眼里的照面也拿路照表里的一样的苦对呀的撇干净来米的土牙个没得高原面龙撇江湖没该看来呀嘛地下的路熟的我那鸟五万一千啊没该看来呀的也苦古大伯他卢纳先拉贝的一千嘛没那古奶一千带没位卢纳先面那个所以天然前撇需要你的某满以为的面龙撇古大伯阿古金鸡爪被记你的古大伯啊通常在面长生啊看对对看大面念你的头脑没地方打得边差别哎来家伯多数数的是卡我弄嘛出来的对卢纳先生飘摇到永远到面那个七千对阳偏个蓝山吉林大理的卢纳西亚遥远古大比的卡古大伯啊，天蒙的嘛没事的啦，路没的，没事的对的没事了别个，卢妈不表奶，米都妈嘞天蒙我没先往偏的讲对下嘞，啊亲啊，让你阿奶出路那边边，你要那西巴的来路，古大伯啊表呗。慢客气气的来个找呢，慢伢来看，顾大伯啊，你要伢来，你要嘛，慢我找没，天猛来哦，慢要出去的。好好，好嘛好嘛。白马王记泥土里也等个数年多嘞，慢要还来点你要嘛，那边厂里也没武钢这点皮呀，没也面龙那龙嘛，你也找把嘞像个，那也笨，那也软面路偏出多嘞。顾大伯啊，今年都阿龙哦，这要么讲拍开呢。地母呀，没有有么好不？那个，我啊报啥？可怜爱学他死的了。郭大伯是干啥？
ငကားတယ်ဟေးငကားတယ်ဘိုးဝပြေစူးစူးညံ့ညံ့အတန်တွေဖြစ်လူတွေဖဲခုံကြတယ်ငကားဆိုတာသမုတ်တရားထဲမှာသာနေရလို့ကြောက်ရတယ်ဆရာကြီးအခုဘလို့ကြောက်ကိုမော်ကထင်းမုံတွေကိုရောက်နေရလဲအတန်တန်ကခက်ဝေးကြီးမှာပေါ်လာတယ်ကိုသာဘောကပြန်ပြောတယ်ငကားဆိုတာရင်းနေငကားနဲ့ကုန်းနေငကားလို့နှစ်မျိုးရှိပါတယ်အခုတွေ့နေရတာကကုန်းနေငကားပါကုန်းနေငကားဆိုတာလူသူတွေအနာနီးနီးကက်ကက်နေလည်းမရှိပါဘူးအခုလိုအဖြစ်မျိုးကအင်မတန်ကြုံကြိုက်ခဲဖြစ်ခဲ့ပါတယ်သူ့မျက်လုံးကအမောင်ထဲမှာမီးကြီးခဲလို့ဗရများလို့တိတ်လာတဲ့နီးနီးရဲရဲအယောင်တောက်နေတယ်သူကလေးကကုန်းနေငကားပဲလို့ကျွန်တော်သိလိုက်ပါပြီကဲဝေးဝေးရှောင်နေကြနော်ကိုသာဘောကပြောပြီးမှန်ထိုးထားတဲ့အလင်းရောင်ထဲမှာဗပြင်းထားနေတဲ့မွေးကိုစစ်စစ်ဆက်ဆက်ကြည့်ပြီးနှုတ်မှတီးတိုးရေရွတ်ပြောဆိုနေတယ်။ခိတ္တမြအကြဝဲမွေကဗပြင်းချကထင်းမုံထဲမှာကုသာပေါ်ရှိရာထွက်လာတယ်။မွေကကြီးကြီးမားမားမဟုတ်ယောက်ျားကြီးတယောက်ရဲ့လက်မပမာဏမြအလုံးရှိပြီးအလျားမှာတပေခွဲမြသာရှိပေလိမ့်မယ်။သို့တော့မှန်အလင်းရောင်ထဲမှာတွေ့နေရတဲ့ဗပြင်းအဝိုင်းပမာဏကယောက်ျားထွားဆိုင်ပင်မကကြီးမျက်လုံးနှလုံးကအကောင်အထည်နဲ့မလိုက်အောင်ကြီးမာတယ်။မျက်လုံးတစ်လုံးကထိုခစ်သုံးငွေမက်စီအဝိုင်းတမျှကြီးမာတာကိုထင်းမုံအပြင်ရောက်လာမှသေးသေးချာချာတွေ့ကြရတယ်။လှလိုက်တဲ့မျက်လုံးကတွင်းထွက်ဗဒမြအစ်အတိုင်းပဲ။တီတိုးတန်တွေအုပ်ကြက်ထွက်လာတယ်။ငွေအယောင်ကပြာတလိုလိုညိုတလိုလိုနဲ့ငချင်းကွက်လိုအကြီးကွန်တွေဖုံးနေတယ်။ကိုသာဘောကမွေကိုကောက်ယူပြီးပခုံးပေါ်တင်လိုက်တယ်။ထို့နောက်မိသူကိုမှမနှုတ်ဆက်လက်မကြည့်တော့ပဲခြေလန်းတွတ်တွတ်ဖြင့်ထွက်သွားတယ်။ကိုသာဘောနောက်ကိုမိသူမှမလိုက်ရဲကြစီ။ကိုသာဘောရဲ့ပခုံးပေါ်မှာအကောင်အထည်နဲ့မလိုက်အောင်ကြီးမားတဲ့ဗပြင်းကြီးဖြန့်ထားတဲ့နဂါးဆိုတဲ့တရဝါရဲ့မျက်လုံးအယောင်ကလျှက်စစ်ပြတ်တယ်လို့နီနီရဲရဲအယောင်ကဖြာထွက်သွားသည်ကသာရွာသူရွာသားတွေငေးမောမျှော်ကြည့်ရင်ကြံရစ်ခဲကြတော့တယ်။ဟမ်သိမှန်းမသိရှင်းမှန်းမသိမခင်ရွှေကစိတ်မကောင်းစွာပြောတယ်အေးဘလို့မှတရင်အစနာမရတော့ဘူးကိုရင်သားပေါ်ရောက်လာတာလဲမမျော်လင့်ပဲရုတ်တရက်ပျောက်သွားတာလဲမမျော်လင့်ပဲရုတ်တရက်အဲတခုတော့ရှိတယ်ကိုဘိုးအောင်ကတော့တခါအိမ်မက်မတ်လိုက်တယ်ကွဩဘလို့မှလဲဘောပါတို့ရွာအရှိမြောက်တော့ကကုံးမမို့နဲ့ဇေဒီအိုကိုတွေ့တယ်မဟုတ်လားလုံမလေးကုံးမမို့ကိုတော့တွေ့တာဇေဒီအိုရဲ့လို့တော့သတိမထားမိဘူးဘာပင်ကြီးမှမသိတဲ့တစ်ပင်ကြီးတစ်ပင်တော့ကုန်းထိတ်မှာတွေ့တယ်မခင်ရွှေကဖြေတယ်အဲ့ဒါကရမတ်ပင်ကြီးဆရာမရဲ့ကရမတ်ပွင့်ခြင်းကြပြီလားဆိုရင်ကုန်းပုတ်ဝန်းကျင်မှုလိုက်တာကြိုင်နေတာပဲနှစ်ချို့ကရမတ်ပင်ကြီးပေါ့အပင်ရဲမှာပြိုပြက်လို့မြေပြင်နဲ့ညီလူမတက်ဖြစ်နေတဲ့ရှေးစီဒီငုတ်တူတစ်ခုရှိတယ်။ဟုတ်ကဲ့ပြောပါဘွားဘလို့အိမ်မက်လဲ။အိမ်မက်ထဲမှာကိုရင်သားဘောဟာလူတစ်ပိုင်းမွေတစ်ပိုင်းနဲ့ကွ့။ကိုအောက်ပိုင်းကမွေခါအထက်ပိုင်းကလူတဲ့။ဘာမှပြောချင်းဆိုချင်းတော့မရှိဘူး။ကိုဘိုးအောင်ကိုကြည်ကြည်လင်လင်ပြုံးရပြပြီးအဲ့ဒီဇေဒီငုတ်တူရှိရာကုန်းမော်တက်သွားတယ်လို့အိမ်မက်မက်ခဲ့တယ်။အဲ့ဒီတခါပါပဲ။နောက်တခါမှမမက်တော့ပါဘူး။မခင်ရွှေကထူးဆန်းတဲ့မွေးနိုင်ဆရာအဘသားဘောအကြောင်းကိုငြိမ်သက်စွာစဉ်းစားနေစမှာအဖွားကြီးတမိယဝင်ပြောတယ်။ဆရာမလေးကထူးထူးဆန်းဆန်းဝါသနာပါတော့နားထောင်စရာတွေအများကြီးရှိသေးတယ်။အဲ့ဒီဖျားငုတ်တူကလည်းမှတ်လောက်သားလောက်အဖြစ်ကလေးနဲ့ပဲဆရာမလေးရဲ့မခင်ရွှေမျက်လုံးကျေသွားပြန်တယ်ဟုတ်လားမေဘလို့မှတ်လောက်သားလောက်လဲပြောပြပါအောင်ကျမအမှတ်တန်ရေးဦးမယ်အဖွားကြီးသမီးကရီလိုက်တယ်ဆီယမလေးတော်တော်ဝါသနာပါတာဦးကဲအမေကိုနှိပ်ရင်မေးပြီးတော့ညနေစာအတွက်ထမင်းဟင်းကိုငါပဲစီမံလိုက်ပါတော့မယ်အဖွားကြီးသမီးကရီမောပြောဆိုပြီးထသွားသည်တွင်မခင်ရွှေကအဖွားအိုခြေဘွားအိုညင်သားစွာစုပ်ကိုင်ပြီးပြောပြပါနော်ဖွားဖွားဝါသနာပါလို့နားထောင်ခြင်းလဲ
ပြောရတာပေါ့ကွယ်ဒီတောင်ကုန်းမှုမှုနဲ့ဖျားငုတ်တူကတနာစရာအကြောင်းလေးရတော့အဖွားကိုလေးပဲလीကဲမှတ်တမ်းရေးဖို့စာရွက်လေးခဲရန်လေးပြင်အောင်ကွယ်အဖွားဟုစကားကြောင့်မခင်ရွှေကစက်ကူနဲ့ဖောင်းတဲ့ဦးပေါ့ပါတွက်လက်တော့ခြေလမ်းများဖြင့်တွားယူခိုင်းမှာအဖွားဟုကဆရာမလေးရေမှတ်တမ်းတွေကိုအမှတ်တက်ရေးပြအိုင်မှသူတော်စင်အမှတ်နဲ့ရေးပြအိုင်မှမွေးနိုင်သူလို့ခေါင်းစည်းတက်ခိုင်းတာကောင်းပါတယ်နော်လို့လှမ်းပြောတယ်ကောင်းပါတယ်ဘောပါအခုပြောမှရောဘလို့ခေါင်းစည်းတက်ရမလဲမခင်ရွှေကပြန်မေးတယ်အဖွားဟိုကမဆိုင်မတော်ပြန်ဖြေတယ်ရေးပြအိုင်မှ CDO လို့ခေါင်းစည်းတက်ပေါ့ဟုတ်ကဲ့ဘောပါကဲကျမရေးဖို့အသင့်ဖြစ်ပြီပြောပါဘောပါမခင်ရွှေကစက်ကူနဲ့ဖောင်းတိုင်ကိုအသင့်ပြင်းကအဖွားကိုပြောတဲ့ကုန်းမိုးမိုးထက်ကဇေဒီအိုနဲ့ပတ်သက်တဲ့အကြောင်းကိုစိတ်အားထက်သန်စွာနားဆွင့်ထားလိုက်လေတယ်